နာမကျန်းဖြစ်နေတဲ့ကလေးတွေရဲ့စိတ်ခံစားမှုတွေကိုတရင်ကတက်တာတော့ပျော်စရာတွေဖန်တီးပေးတဲ့ဒီလို Clown Doctor ဖွဲ့လေးတွေကနိုင်ငံတကာမှာရှိနေတာတော့ကြာပါပြီ။မြန်မာနိုင်ငံကတော့အမေရိကန်ဇနီးမောင်နှံ2ယောက်ကတည်ဆောင်လာခဲ့ပါတယ်။စိတ်ဝင်စားတဲ့မြန်မာလူငယ်10ယောက်ကိုတင်နန်းပေးရင်း2012ရဲ့ဖေဖော်ဝါရီလထဲမှာလုပ်ငန်းစတင်ခဲ့ပါတယ်။စတင်အကောင့်ထဲပေါ်တဲ့အခါမှာတော့တကယ်လုံးမဲ့လူက2ယောက်ပဲရှိပါတော့တယ်။ Clown Doctor PCA လို့ခံယူထားတဲ့မတ်ကြည်ငင်းချမ်းကျော်နဲ့နောက်တူပါအထောက်ဆက်နှစ်ခုနှစ်ကဖေဖော်ဝါရီလထဲမှာရောင်မြို့ကလေးဆေးရုံတွေကနာပကျန်းဖြစ်နေတဲ့ကလေးတွေစီကိုသူတို့နှစ်ယောက်လေးလာထားတဲ့နီလန်းတွေနဲ့အရင်ဆုံးချစ်ကပ်ကြည့်ပါတယ်ပထမဆုံးကြုံခဲ့ရတာနှစ်ယောက်ထဲမှာလည်းပါနေတဲ့အခါကျတော့လူကလည်းအရင်နေတယ်ပြီးတော့ပထမဆုံးတရက်ကတော့သူတို့ကလိုက်လုပ်ပြီးတယ်လိုက်ပြီးတော့ဗောနော်လိုက်ကြည့်ပြီးလိုက်လုပ်ပြီးတော့ကိုတို့အခက်အခဲမရှိဘူးသူတို့ရှေ့ရနေခံနေတော့ငါပိုင်းသူတို့မလုပ်တဲ့ခါကျတော့နှစ်ယောက်ထဲလည်းဖြစ်တယ်အခုမှလည်းကိုကဆလုပ်အောင်လုပ်စားကြတော့ဒါကြီးဒီ program ကြီးကလည်းအစဖြစ်နေကိုကဆရမယ်ဥစားအစဖြစ်နေခါကျတော့လူတွေရဲ့အမြင်ကအရင်စိတ်နေမိဘတွေရောကလေးတွေရောကလေးတွေဆိုလည်းကြောက်ကြတယ်ဒီဟာကြီးဒီဝတ်စုံကြီးအကုန်လုံးအမြင်တဲ့ခါကြောက်ကြတယ်နောက်ဆရာဝန်တွေဆိုရင်လည်းဘာလာလောက်တာလဲဆိုတာမျိုးတော်တော်ရှင်းပြရတယ်ဘာလို့ဝတ်တစ်ခုကိုရောက်တိုင်းမှာတစ်ခါရှင်းပြရတယ်ရည်ရွယ်ချက်ကိုအစအဆုံးပြင်ပြပြောပြပြီးတော့မှလုပ်ခဲ့ရတယ်မြန်မာနိုင်ငံရဲ့အကြမ်းတဝင်မရှိသေးတဲ့ဒီလုပ်ငန်းကိုနှစ်ယောက်ထဲနဲ့စာခဲ့ရတဲ့အတွက်တိတ်တော်မလွယ်ကူခဲ့ပါဘူးစတိုင်မိဘကြုံနေရတာကြတော့ကလေးတွေကပြောင်းပြောင်းသွားတဲ့ခါကျတော့သူတို့အတွက်ကိုယ်အတွက်ကဒီကလေးကအမြဲတမ်းအစ်စ်ပဲ။အခုကိုတွေ့လိုက်ရင်များသောအားဖြင့်အစ်စ်ဆိုရင်မျိုးလုံးနေနေပဲကြည်ကြတယ်။တော်ယုံတန်ယုံနှစ်ရှည်လိုက်မှတက်တဲ့ကလေးကလွဲပြီးရင်ကလေးအခုအားလုံးကပြောင်းနေတဲ့ခါကျတော့မမြင်ဘူးတဲ့သူတွေကများတယ်။ဘာလို့နောက်တစ်ခုကကျတော့ဆေးရုံမှာလည်းဝင်တန်းနေရပြောင်းနေတယ်။ဒီတစ်ဘက်နဲ့တစ်ဘက်ကလည်းဂျူတီကျတဲ့ဆရာဝန်တွေကမတူတဲ့ခါကျတော့တချို့ဆရာဝန်တွေမသိကြသေးတဲ့ခါကျရင်ဟိုဘာအတွက်လဲဆိုတာမျိုးတွေမေးခွန်းနေအခုချိန်ကြီးမေးခံနေရတာပဲ။သိမကြခင်မှာတော့စိတ်ဝင်စားတဲ့လူငယ်တွေကသူတို့နှစ်ယောက်ကိုအားဖြစ်ပေးခဲ့ပါတယ်။ဟင်ဘာမှမပြောဘူးကြာ။ကျင်းတာပေါ့။အော်။စဉ်းစားစဉ်းသွင်းနေလဲကျွန်တော်အားနေရယ်။အားနေကျွန်တော်ပရာဟီတာတစ်ခုလုပ်ချင်တယ်။အားနေ Facebook မှာ like ရှာတယ်။အဲ့ဆိုဒီ Cloud Doctor ဆိုတာတည်း Cloud Doctor ကလည်းတခြား Wi-Fi နဲ့မတူဘူး။သူကအဲ့ကလေးတွေလောက်တာဆိုတာနဲ့ကျွန်တော်လည်းကလေးတွေအတွက်ပဲလုပ်ပေးချင်တာ။အားနေဒီဖွဲနဲ့ချိန်ဆမိရ။ပရာဟိတာအဖွဲ့တွေကအများကြီးပဲလေလူကြီးတွေအတွက်လုပ်ပေးရပရာဟိတာအဖွဲ့အများကြီးပဲဒါပေမဲ့ဟိုဘယ်လိုပြောရမလဲဒီအဖွဲ့ကမရှိသေးဘူးတခါမှလည်းအဲ့လိုမကြားဘူးသေးဘူးပေါ့နော်ဒါပေမဲ့အဲ့လိုတွေးလိုက်တဲ့အချိန်မှာကလေးတွေရီအောင်လို့လုပ်ပေးရဆိုတာလေးကိုသဘောကျသွားပြီးတော့အရင်ကလေးကလည်းကလေးကချစ်တတ်တော့လေအာငါလည်းဒီအဖွဲ့မှာအဲ့လိုမျိုးလုပ်ကြည့်ချင်တယ်ဆိုရဲစိတ်နဲ့အဲ့လိုဆက်သွယ်မိပြီးတော့လုပ်ဖြစ်သွားသုံးနှစ်တာအတောအတွင်းမှာတော့သူတို့အဖွဲ့လေးကအဖွဲ့ဝင်9ယောက်ဖြစ်လာပါတယ်သူတို့တွေကတနင်္လာနေ့ကနေတောက်ကြနေ့ထိမိမိတို့လုပ်ငန်းတွေကိုလုပ်ကမ်းရပါတယ်။နားရဖြစ်တဲ့စနေတနင်္ဂနွေမှာအနာမယူပဲကုလုပ်ကလေးတွေအတွက်တက်ဆွမ်းသလောက်ကူညီနေသူတွေပါ။ပုံမှန်လုပ်နေတဲ့လုပ်ကမ်းကတော့ Media Production Company တစ်ခုမှအလုပ်လုပ်နေပါပဲ။နားရမှာလာပြီးတော့ကွာစနေတနင်္ဂနွေနှစ်ရက်မနက်ပိုင်းဆိုရင်ဒီမှာလာပြီးလုပ်တယ်ပေါ့နော်။အနားချိန်တော့မနားဘူးပေါ့။ဒါပေမဲ့ကလေးတွေပြောတာမြင်ရတဲ့အတွက်ကြောင့်မို့လို့ဟိုကိုဒီမှာလာပြီးတော့ကလေးတွေနဲ့နားနေကိုယ်စိတ်တည်းလာပြီးတော့ပျော်ရွှင်နေတဲ့လိုမျိုးသူတို့လည်းပျော်ရွှင်အောင်ဆိုပြီးဒါလုပ်ပြတဲ့အတွက်ကြောင့်မို့လို့ပီတိဖြစ်ပြီးတော့ပြောပါတယ်။တနင်္လာနေ့ကနေတောက်ကြနေဒီကအဲ့လိုယုံမှာအဲ့လိုမျိုးနေပြီးတော့အလုပ်တွေလုပ်ပေးရရပေါ့နော်။လုပ်ပြရစနေတနင်္ဂနွေကြဒါပေမဲ့စနေတနင်္ဂနွေကြရင်ဘယ်လိုဖြစ်လဲဆိုတော့တောက်ကြနေညာအိပ်ပြီးဆိုတော့အော်ငါမနေ့ကျရင်စေးရုံသွားရအောင်မယ်ဒီနေ့တော့ငါစောစောအိပ်လိုက်မယ်ဆိုပြီးတော့အဲ့လိုစောစောအိပ်တယ်။ပြီးမနေ့ကျရင်ထပြီးတော့အဲ့လိုအချိန်မီပေါ့နော်ဝေးရင်ဝေးသလိုလာရတယ်လေ။အဲ့လိုလာရတာရှိရဲ။အဲပြီးတော့ယုံကအဲ့လိုမျိုးတင်တန်းနေပါကြီးတက်ခိုင်းတယ်။ဒါပေမဲ့ဟိုတင်တန်းတက်လာရင်ဒီဟာကြီးကိုဆုံးရှုံးသွားမှာဟုတ်လက်အဲ့လိုမခံနိုင်ဘူးပေါ့နော်အဲ့လိုသဘောနဲ့ပဲရုံးကိုအဲ့လိုတောင်ပြောမြောက်ပြောနေပဲပြောပြီးတော့အဲ့လိုတင်တန်းတွေကိုဟိုမတက်သေးဘူးပေါ့နော်မတက်သေးဘူးဆိုပြီးတော့ပြောထားတာကြီးရှိရဲအဲအဲ့လောက်ပါပဲ
ကလေးတွေပျော်ရွှင်မှုတွေကသူတို့ရဲ့အားလိုက်ရပါ။အဓိကကတော့ကလေးတွေကိုပြောသေးတင်တာပေါ့နော်။ကလေးကိုနေမကောင်းတဲ့ကလေးတွေဆိုတာကိုကိုယ်တိုင်းနဲ့အရင်ကနေမကောင်းဖြစ်ဘူးရယ်။နေမကောင်းတဲ့အချိန်မှာဟိုစိတ်ကမရွှင်လန်းဘူး။ဒီဟာကြီးကိုပဲစိတ်ထဲစိတ်ရောက်နေတဲ့အခါကျတော့ဟိုပြင်းတယ်ပေါ့နော်။အခါကျတော့ကလေးတွေလည်းအဲ့လိုမျိုးခံစားရမှာဆိုလို့သူတို့လာပြီးတော့ကိုကဟိုစော့ပေးတယ်။သူတို့ဟာအပြင်လောကကလေးတွေနဲ့မချားပေါ့နော်။အပြင်လောကကလေးတွေနီးတူဒီမှာနေမကောင်းဖြစ်တာလွယ်လို့အကုန်လုံးသူတို့စော့နိုင်တယ်၊ရီမောနိုင်တယ်၊ပျော်ရွှင်နိုင်တယ်ဆိုတဲ့စိတ်လေးနဲ့သူတို့လာလုပ်ပေးတာပါ။ဒီလိုကိုပိုင်းချင်းတွေကိုကလေးတွေအတွက်အသုံးပြုထားတဲ့သူတို့မှာအဆင်မပြေမှုလေးတွေတော့ရှိပါတယ်။အော်ကျွန်တော်တို့ကအပြင်အားဆိုတော့လေအလားအခါကြတော့ဟိုဒီလိုမျိုးလုပ်တာဆိုတာလည်းအခါမှမကြုံဘူး။အမကြုံဘူးတဲ့အတိုင်းအားကြောင့်ဟိုဘောနော်ကိုယ့်ကိုယုံကြည်မှုမရှိဘူး။ဟိုလုံးဝဖိပောက်မလား။ဒီလူနေရာစေုံမျိုးနေရာဝင်ထက်သွားလာပြီးတော့လုံးဖို့ဆိုတာကမလွယ်ဘူးလေ။အားကြောင့်ကိုယ့်ကိုယ်နဲ့ဝါရီတော့ဖြစ်ဘူးလေ။အာတကယ်လည်းတွေ့ကြုံရတဲ့အခါကျတော့အခက်ခဲတွေကအများကြီးပေါ့ကိုလှုပ်လိုက်လိုက်အဆင်ပြေရရှိရတဲ့ခါကျအဆင်ပြေရရှိရဟုတ်ကိုလှုပ်လိုက်ရတော့ကလေးတယောက်ငိုသွားလည်းရှိရရီသွားလည်းရှိရဟုတ်ဟိုရီသွားရင်တော့ဒါကျွန်တော်တို့အားဖြစ်တာပေါ့ငိုသွားအခါကျတော့ကိုစိတ်ကိုကိုပြန်ပြီးတော့အဆင်ပြေတော့နောက်ကလေးအဲ့လိုမျိုးပေါ့နော်ဟုတ်ဂျူးဆိုင်ပြီးလှုပ်ရတာပေါ့၃နှစ်တာတော်တွင်ကလေးနဲ့ပတ်သက်လို့မတရားတွေကတော့အများကြီးပါဘာမှအကလေးတယောက်ကသူကဟိုစားนี่ชินน่ะเนี่ยตัดละ3โมงกว่าแล้วสิพี่3ตะดิท้านี่อ่ะแล้ว4 4 5ละတော့สิพี่ปกติก็โหต้วยไม่ต้วยได้เฉยဆိုย่าတော့ปกติอยู่กองมั้ยไอ้ลูกโหคลีเนี่ยตั้วเยซ้อเยญาติมาไล่ขาจ่ายทุกๆซ้อเยญญเล่ไปจ่ายจ่ายบ่เนาะญญเล่ไปจ่ายจ่ายไอ้ลูกซ้อจ่ายกูตะเกลุต้วยต้วยได้อัปัสโซย่าတော့ตูลงอ่ะตูมามาเว้ยလူမမပဲဟိုသူ့ကတဲ့ကိုကိုသွားရတယ်ပေါ့နော်အရင်တော့သူမသိရတယ်ဆိုသူ့ကတဲ့ကိုကိုသွားစရာမဟုတ်ကိုကပဲသူကပဲကိုနောက်ကနေတကောက်ကတပစ်ကတဲ့ကိုသွားရင်နောက်ကနေတကောက်ကလိုက်တယ်တပစ်ကလေးကိုမြင်လက်ပြရေးသူကနေပြီးတော့ပေါ်တယ်ပေါ့နော်အဲသူတိမိသားဟာဆိုရင်အာဒီလူမျိုးဖွက်ထားတာတော့အဲ့လိုမျိုးပေါ်ရယ်ပေါ့နော်ကိုနဲ့တူတူကလေးရှိဆောင်သူဆေးသွင်းရတဲ့ရက်ဆိုရင်မထားနိုင်တော့ဘူးကိုကသူ့ကိုသွားပေးရတယ်သူအပြရရပေါ့နောက်တစ်ပတ်ကြာရတော့မောနဲ့သူစော်မယ်ပေါ့သူလည်းသိနေရပေါ့နော်ဒီယောဂါသူလိုအချိန်တွေကဟိုသွေးမသွေးရဆိုသူနေကောင်းလဲဆိုတာသူကနောက်တစ်ပတ်ကြာရဒါသွေးမသွေးရဘူးမောနဲ့သူစော်လို့ရပြီအေးအဲ့ဆိုမောနဲ့သူစော်မယ်အဲ့အလိုမျိုးပေါ့နော်အဲ့လိုမျိုး3 4 လောက်ကြာနောက်ကြောင့်တကယ်မဲ့ညီမကကြောင့်သူ့အချိန်တွေကိုဒီစပန်းနဲ့ဆန်တဲ့အချိန်မျိုးမမေးရဘူးညီမတို့အဖွဲ့အစည်းကမ်းချက်ပေါ့နော်ဘာလို့ဆိုတော့ညီမတို့ကစိတ်သက်သာကိုဥစ္စာဖြစ်တဲ့ခါကျမမေးရဘူးမေးရခါကျတော့ယောဂအချိန်မျိုးလည်းမတည်ဘူးပေါ့နော်သူဘယ်အစိမ့်ထရောက်နေဆိုတာလည်းမတည်ဘူးပေါ့အဲ့ဒီတပတ်မှာတော့တပတ်မှာတော့တော့မရှိရောပေါ့နော်သူဆုံးသွားပြီသူဒီချားရဲမှာပေါ့နော်အသေးအံဖြစ်ပြီးတော့သူဆုံးသွားပြီအဲ့လိုသိရတယ်ပေါ့သူတို့လိုလုပ်နိုင်မဲ့စေနာရှင်တွေပေါ်ပေါက်လာဖို့ကိုလည်းစူးစမ်းနေကြပါတယ်အခုဆိုရင်အမာခံကတော့คนน่ะยောက်ป่ะเนาะอภัยวินอ่ะนอกแท้400รอบတော့โดลาไปชื่อสมัยอุษาก็อภัยวินนี่ปูပြီးတော့လက်ခံမယ်လက်ခံပြီးအဖွဲ့ဝင်များလာတဲ့ခါကျရင်လက်ဆင့်လည်းကမ်းပေးခြင်းလေကိုရီးယားအသက်ကြီးသောရင်ဆက်မလုပ်နိုင်တော့အဲ့တော့လက်ဆင့်ကမ်းပေးခြင်းလေနောက်တစ်ခုကအဖွဲ့ဝင်တွေများလာတယ်ကိုလည်းလုပ်နိုင်တဲ့အချိန်တွေမှာဆေးရုံနှစ်ခုဆေးရုံကိုတစ်ချိန်တစ်ရက်တည်းမှာပေါ့နော်နှစ်ဖွဲ့ခွဲပြီးတော့ဒီဆေးရုံတစ်ခုတည်းကိုနှစ်ရက်သွားနိုင်အောင်လို့လုပ်ဖို့ရှိတယ်နောက်အဖွဲ့ရဲ့ program ကတော့နောက်ပိုင်းမှာဆေးဝါးမတက်နိုင်တဲ့ဆေးမကုနိုင်တဲ့ကလေးတွေကိုဆေးကုပေးဖို့ရှိတယ်မြန်မာပြည်နဲ့စိတ်နဲ့ဒီလုပ်ငန်းကိုသူတို့တွေကတော့အောင်အောင်မြင်မြင်နဲ့လုပ်နိုင်ခဲ့ပါပြီ။ရှေ့ဆက်ပြီးတော့လဲနာမကျန်းဖြစ်နေတဲ့ကလေးတွေပျော်ရွှင်မှုသူတို့ရဲ့ကိုယ်ပိုင်အချိန်တွေအသုံးပြုပြီးခြိတက်ကြအောင်ပါ။